အလုံးမဲမင်္ဂလာပါရှင်တရဖူတန်းအောင်မောင်ကျုံရဲ့ဝိညာဉ်ဖြစ်စဉ်ဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးလိုက်ပါရရှင်ဒီနေ့ငှက်ဖျားယောဂကြောင့်တပတ်ခန့်မောင်ကျုံစေးုံကြီးမှာစေးတက်၍ကုသနေတဲ့လူရွယ်ကလေးတယောက်ကစေးုံမှာမေးပြောပြီးနှစ်ရက်ခန့်သတိမရတော့တဲ့အတွက်စေးုံဆရာဝန်များကပင်ပြန်လည်ကောင်းနိုင်စရာရှင်တန်နိုင်စရာမရှိတော့လို့ဆိုကလက်လွတ်လိုက်တဲ့အတွက်ကြောင့်လူနာဆောင်တို့ဟာတော်ရွာတရွာမှာရှိတဲ့အမျိုးဖြစ်သူတွေကိုဆက်လင်နဲ့လာခေါ်ပါလို့လူကြုံပါလိုက်လို့ရွာရှိအဖွားဖြစ်သူမှာကျွန်တော်ဆက်လေကိုယူလို့ပဲလူသုံးယောက်နဲ့အတူကျွန်တော်ပါလိုက်ပါကမြို့ကိုမြန်မောင်းနေလာခဲ့တယ်ဒါပေမဲ့ကျွန်တော်တို့ဆက်လေမြို့မရောက်ခဲလမ်းတစ်ဝက်မှာပဲလက်ပြန်ခဲ့ရတယ်ဘာကြောင့်လက်ပြန်ရတယ်လဲဆိုတော့စေးုံကလူနာကိုလူနာဆောင်တို့ဟာဆက်လေတစည်းငါးကရွာကိုပြန်တယ်လာတာကြောင့်ဖြစ်တယ်အမှန်တော့ကျွန်တော်တို့ဆက်လေကိုပဲမဆောင်တော့ပဲသူတို့နီးသူတို့ဟန်တယ်မြို့ဟာဆက်လေကိုအရေးပေါ်ငါးကအရေးပေါ်လူနာကိုတင်ဆောင်ကပြန်ခေါ်လာခြင်းဖြစ်ပေတယ်အဲ့ဒီလိုပြန်တယ်ဆောင်လာခြင်းအတွက်ကျွန်တော်တို့စိတ်ထဲမှာလဲစေးဟွာဆရာဝန်လွှတ်လိုက်တဲ့လူနာကအသေးနဲ့ရှင်အသေးအားများတာမို့ထိုလူရဲ့ကိုလဲအသေးပဲပြန်ယူလာတာလားဒါမှမဟုတ်မသိမရှင်ကြီးကိုပဲပြန်ခေါ်လာတာလားဆိုတာကိုတော့အတိအကျမသိရှိရသေးပဲဆက်လေချက်မှာဆက်ချင်းမတူသလိုဝင်ပါခြင်းလည်းမတူတာမို့ကျွန်တော်တို့ဆက်လေမှာရွာကိုနောက်ကျမှရောက်ခဲ့တယ်ထိုအခါရွာကိုဆက်လေပြန်ရောက်တဲ့အချိန်ခါမှာတော့လူနာရဲ့အဖွားဖြစ်သူအိမ်ရှင်းတဲ့အိမ်ပေါ်မှာရှိအမျိုးနဲ့သစိမ့်တွေကိုသူရောငါပါဆိုတာလို့တိုးဝှေ့ဝှေ့ကြိရှုနေတာကိုကျွန်တော်တို့ဆက်လေဆိုင်လို့ကန်းစိတ်ပေါ်တက်တယ်ဆိုတွေ့ရှိလိုက်ရတယ်ဒါပေမဲ့ငွေရတန်းတော့မကြားမိသေး။ဒါကြောင့်အသေးပြန်ယူလာခြင်းမဟုတ်ဘူး။အသက်ပြန်လာရဲဆိုတာကိုကျွန်တော်တို့တွက်မိလိုက်တယ်။ဒါပေမဲ့စေးရုံကလက်လွတ်လိုက်လို့ပြန်ခေါ်လာရတဲ့လူနာတွေဟာအသက်ရှင်ခဲ့လာတယ်။ထိုနေ့မသေးပေမဲ့နောက်ရက်များမှာတနည်းနည်းတည်သွားလေရှိတယ်။ဒါကြောင့်၎င်းလူရဲ့အတွက်အားတက်စရာတော့မရှိနိုင်ပေ။အားပြက်စရာများသာဖြစ်စေတယ်။ထို့အတူကျွန်တော်တို့လည်းအိရှိရောက်တယ်ဆိုအိမ်ပေါ်ကိုတံပီးတက်လိုက်မိကြတယ်။ထိုအခါခေါင်းရင်းဖျားတစ်ချက်ပေါ်မှာပက်လက်ဆန့်ဆန့်ကြီးဖြစ်နေတာနဲ့အတူမျက်စိမိတ်နှကမ်းပိတ်ခါအသက်ဖုတ်လိုက်ဖုတ်လိုက်နေတာရှူလိုက်ထုတ်လိုက်လုံနေတဲ့လူနာကလေးမောင်အေးဆိုသူကိုကျွန်တော်တို့စိတ်မချမ်းသာစွာနဲ့တွေ့လိုက်ရတယ်။ထိုအခါကျွန်တော်တွေးမိလိုက်တာကလည်းအခြေအနေကစိုးနေတယ်လို့ပဲတေတော့တေတော့မယ်ထင်တာပဲ။တေချေမတန်သေးလို့သာသူအသက်မထွက်သေးတာလို့ပဲတွေးလိုက်မိတယ်။ထိုစဉ်တွေးခေါ်ရှိတယ်လို့ဆိုရလိမ့်မလား။ရှေ့မီနောက်မီလူကြီးလို့ဆိုရလိမ့်မလား။ထိုလူကြီးဟာလူနာရှင်အဖွားဖြစ်သူကိုတတိပေးသလိုမျိုးတိုက်တွန်းစကားဆိုလိုက်တယ်။ဒီလူကြီးကြည့်နေမဲ့စားဘိန်းတော်ဆရာတယောက်လောက်ခေါ်ပြီးပြပြုတ်ကြည့်ရင်ကောင်းမယ်ထင်တယ်။မတ်တရဲ့ကျွန်တော်ဟိုကဆရာကိုတောခေါ်လိုက်မယ်လေ။အဲ့ဒီဆရာမတွေ့တော့လဲ။နောက်တူဦးပေါ့ဗျာမကောင်းဘူးလား။ဒီတော့လဲအဖွားဖြစ်သူဒေါ်တင်ကသဘောတူလက်ခံလိုက်လေ။ထို့အတူဒေါ်တင်နှုတ်ကအေးကောင်းနေကောင်းနေတောခေါ်ပေးကြပါရှင်။ကျမမြေးကလေးတတိပြန်လဲပြီးရလို့ရညာပေါ့အခုဟာကအသက်ရှိနေသေးတယ်သူတတိလစ်နေတာပဲဖြစ်နိုင်တယ်သွားကြပါဟဲ့အဖေတယောက်နှစ်ယောက်လောက်လိုက်သွားကြပါအောင်ဟဲ့ကိုဘချက်နဲ့အဖွားဖြစ်သူတော်တင်ကအဲ့လိုပြောလိုက်တဲ့အခါမှာလဲကိုဘချက်ဆိုသူနဲ့လူရွယ်ကလေးနှစ်ယောက်တို့ကစေးစရာရှိတဲ့ရွာကိုဆက်လက်နေပင်သွားခေါ်ကြတယ်အမှန်တော့မောင်အေးဆိုတော့အခုတတိလစ်နေတဲ့သူလေးမှာသူ့ရဲ့မိဘညာမရှိကြတော့ပဲသိဆုံးသွားကြပြီဖြစ်တယ်။ဒါကြောင့်အဖွားဖြစ်သူဟာကြွေမွေးဆောက်ရှောက်ထားခြင်းဖြစ်တယ်။အခုလိုဆေးရုံရောက်ရခြင်းအတွက်ကလည်းရွာကနေနေမကောင်းလို့ဆေးရုံသွားပြီးတက်ရခြင်းမျိုးမဟုတ်။သူဟာဦးလေးတယောက်နဲ့ပင်လယ်ပိုင်းအောက်ရက်ကိုငါတလောက်ပိုက်ချရာနောက်ကိုနေဦးစီးလိုက်သွားရကနေပင်လယ်ငှက်ပြားမိပြီးငှက်ပြားတက်တာကြောင့်ဦးလေးဖြစ်သူဟာအဖေတယောက်နဲ့တူမြို့ကိုစစ်ကူရန်လွတ်လိုက်ခြင်းဖြစ်တယ်။ထို့အခါမြို့ရောက်တော့သူ့ရဲ့ကျမ်းမာရေးခြေနေစိုးဝါလာတာကြောင့်အဖို့ဖြစ်သူဟာမောင်အေးကိုစေးုံတင်ပေးလိုက်ခြင်းဖြစ်တယ်။ထို့ကြောင့်ဦးလေးပင်တိမဲ့မထင်သေးပဲ။အဲဒီနောက်နိုင်ဝက်ခတ်အတွင်းမှာပဲဆရာသွားခေါ်သူတို့ဟာဆရာနဲ့တူရောက်လာကြတော့တယ်။ဒီတော့လေအဖွားဖြစ်သူတော်တင်ကလူနာရှင်တို့ရဲ့ထုံးစံအရာလူမမာကိုဆရာထံအံ့နာလိုက်လေတယ်။ဒီတော့ဆရာဖြစ်သူကလည်းလက်ခံကဘိန်းတော်ဆရာတို့ရဲ့ထုံးစံအရာလူနာရဲ့ရုပ်လက္ခဏာတွေကိုကြည့်ရှုပြီးလက်ကိုသွေးဆန်းလေတယ်။အဲဒီနောက်သူပြောတာကတော့ဒီတငယ်အဖျားညော်တက်ငန်းဝင်ပြီးတတိမေမျောနေတာပါသူ့ရုပ်လက္ခဏာနဲ့သွေးတိုးနှုံးတွေကတော့ကောင်းပါတယ်
ดาวจอดรีบจะมียาละในเสียรอเจ้าชีบาร์เลยมาสู้ยังมาเนี่ยเปล่าจะนอนเล่นตั้งไหนดีกูตาไปว่าไหมเสียพี่ตัวลูน่าจะไปงานเนี่ยลูน่าเอ็ชเนียวจิ๋วซาตาบีอพาร์ตเมนต์ตัวเดียวอะไรลูกเปล่าไรเลยเอริโอตัวเด้งอ่ะโอเคว่าเสียเอ๋เสียก้าวตัวตาพิสูจน์กูตาบ้าจะมาเสียเอาอัฐาไปไปไหมคุณเลเสียเอาทำไมอันไหนมาเลยตีเล็ดตัวแก ฉันเล่นตุ๊กแกไม่พอถ้าเป็นแม่ซีของอาเล่นลูกเปล่าล่ะยาเลยลูกเหรอฉันเก็บอะไรเสียเอ๋ตีรามยาลาบ้าไปพอพี่ตัวมาเสียพี่ตัวอาเป็นสกาลูกเปล่าไม่เลยตัวก็รอตุ้มยี่เอ๋เชนิโอยี่เป็นอันไหนทั้งอ่ะเก๋ไข่ยี่ฉันไม่ชอบยี่ส่วนเนี่ยอายุหนึ่งวันยาเลยทอดูตุ้ยมีวันนั้นสมาร์เลยยี่รู้สิจ้าลาโม่ตุ้ยยี่ยาเลยเนี่ยจ้าลาเรียนยี่รู้ตุ๊บยี่นิดเดียว ทุกเช้ามาเลยช่วยแม่ช่วยลูกเมียก็เอ็งบอกเนี่ยเอ็งเชื่อมาทั้งตัวท่านทั้งตัวท่านเนี่ยเป็นยังไงดีลูกบ้าที่เราเสียพี่ตัวไปลูน่าไปอ่ะลูเรียวลูน่าไปมาที่เราไว้อุ้มเนี่ยจะวันไหนเปล่าเลี้ยงกันเลยวะลูเชื่อไปไปเลี้ยบเอาผมไปจ้าวะแต่มาลูน่าตั้งชัวร์ปกป้องตัวมาวะที่เราเลี้ยงเสียสุดที่สกายาลูจะช่วยที่เราสาวไปลูเชื่อลูกเขยไปจ้าเลย ตัวพี่ลูกสาวยังไม่กี่สาวเลยพี่ลูกนี่เลยตัวพี่ลูกนี่รำยังไงรอลูน่าเอ๋วันนี้โอ้เสียงเหมือนเสียงเสียงมองนี่โอ้ประกันลูกมาอยู่ในพี่ก้าลูน่าเอ๋วเสียท่าเรือตัวเรือส่งเลือดช่างเพนเน่กำลังจะพี่ก้าแล้วก็เสียเรือส่งเลือดช่างเนี่ยลูน่าเป็นสัตว์ที่โอ้ล้างช่างนี่เลยเอรีน่าว่าเอาเลยนั่นยังเสียน่าเชื่อใจตัวเนี่ยเสียงมองเลือดเนี่ยเงี้ยโอ้แล้วยูเล่มากเลยเนี่ยปุ๊บชาไปนี่เลย ถ้าเป็นแม่เป็นเลสซันจีเนี่ยอาจจะตาปูแมนชูนี่ลูน่าก็เป็นนี่เนี่ยมาตรีเปลี่ยนเลยก็ไม่อาชีลาดีวะตัวเนี่ยลูน่าตรีเล่นนี่ละต้องยังมีอาชีต่อเลยทุกสิ่งเสียพี่ตัวเลยอาพ่อพี่ตัวเนี่ยจะชาลูเรียมาเปลี่ยนบ้านเนี่ยโอ้แต่ที่เชื่อเนี่ยไม่ว่าอุ้งโซโลเสียพี่ตัวเลยมาเปลี่ยนยาดีทุกตัวเลยเสียพี่ตัวลูน่าตรียาเสียตัวเสียเรียนเนี่ยพี่เปลี่ยนเลยเชื่อเนี่ยดีเลยอาแม่เราโตยังก็เป็นน้องเสียเรีย ลูน่าเชื่อลูน่าเอาอัฐาบ้าก้าลูน่าเชื่อในตัวกูตาในตัวเลยแต่มาตาเลยเลี้ยงชอบตัวจ้าเลยลูน่าเชื่อเสียไม่เปล่าเลยกูตาในเลี้ยงชีเลยลูน่าเชื่อเสียเปล่าตัวมาตาลูน่าเอาตัวเลี้ยงลูกจ้าเลยถ้าจะอยากคู่พี่มาเลยลูน่าเชื่อเสียเล็บบ่มาอัตตาทว่าเลี้ยงทว่าปาร์จีเสียตาหน้าสองนี่เนี่ยกูว่าเราลูกสุดท้ายแล้วเสียพี่ตัวมาเลยเปลี่ยนลูกตัวเลยไม่เปลี่ยนแม่เดียร์ตัวลูกสุดยามเลยวะทว่าเขาเสียงสุดรำยูก้ารอเสียก
ထို့စဉ်အခါမှာတော့ဆရာဖြစ်သူရဲ့စဉ်ဆွမ်းကြောင်ပဲလားလူနာမောင်အေးဆိုသူရဲ့တေကံမထိုက်သေးရလားတော့မသိပဲထို့နေ့နေ့လယ်ပိုင်းချိန်မှာဒေါက်တာရဲ့အိမ်စိတ်ကမ်းမှာပိုက်လေတစ်စင်းထိုးဆက်လိုက်တာနဲ့အတူလူနာမောင်အေးပလက်ဆက်ဆက်ကြီးဖြစ်ကမျက်လုံးစုံမရကနေမျက်လုံးပွင့်လာခြင်းနဲ့အတူလက်တွေလည်းလှုပ်ရှားလာလို့မောင်အေးပြန်လဲသတိရသွားလေတော့တယ်ဒါကြောင့်အဖွားဖြစ်သူနဲ့အမျိုးတချို့ရောအပေါင်းအသင်းများကပါမောင်အေးအတွက်ဝမ်းသာသွားကြလေတယ်ထိုးစင်စရာဖြစ်သူကလည်းသူ့ရဲ့စေးချက်စွမ်းထက်မှုကြောင့်အခုလိုတုံ့ရကြော်များသတိလေးမင်းမျောနေသူသတိပြန်ရလာကကိုခန္ဓာပါလှုပ်ရှားလာတဲ့အတွက်သူလဲဝမ်းသာသွားတယ်ထို့အတူသူ့ကိုယ်သူလဲအထင်ကြီးသွားလေတယ်ထိုးစင်အဖွားဖြစ်သူဒေါက်တင်ကဆိုလေကျမမြေးလေးရဲ့အခုလိုသတိပြန်ရလာတဲ့အတွက်ဆရာကိုကျေးဇူးတင်လို့မဆုံးပါဘူးတော်သေးတာပေါ့ဆရာကောင်းတမားကောင်းနဲ့တွေ့လို့သားအခုလိုအသက်ချမ်းသာခွင့်ပြန်လဲရတာဆရာနဲ့သာမတွေ့ရင်မြေးကလေးအသက်ဆုံးရှုံးတော့မှာသူတော်ကောင်းနှကောင်းမှဆိုတာဒါမျိုးပေါ့ရှင်တို့ပဲအဖွားဖြစ်သူထော်တင်ကဆရာဖြစ်သူကိုကျေးဇူးတင်ပြောဆိုလိုက်သေးတယ်ဒီတော့လဲဆရာဖြစ်သူဟာပို၍သဘောကျသွားတယ်ထိုအခါမောင်အေးကလည်းသူသတိရလာတဲ့အတူစကားပါပြောလာနိုင်တဲ့အခါသူဟာသူ့အဖြစ်ကိုသူကြည့်ကသူ့ကိုယ်သူအခုလိုပက်လက်ဖြစ်ပြီးလူမမာလိုနလန်ထားလို့နေရတဲ့အတွက်သူ့ကိုယ်သူမတင်ကားသလိုဖြစ်နေပြီးအဖွားဖြစ်သူကိုသူပက်လက်ကပဲမေးလေတယ်အဖွားကျွန်တော်အခုဘာဖြစ်ပြီးဘလို့နေမကောင်းလိုက်တာလဲကျွန်တော်ဦးနဲ့ပိုက်ချပြန်လာတော့ကကျွန်တော်အကောင်းကြီးပါခုဘလို့ဖြစ်ပြီးမကောင်းသွားတာလဲဗျာဒီတော့အဖွားဖြစ်သူကမောင်အေးရဲ့မိကြောင်အလိုကွယ်မင်းယူးများသွားသလားမင်းဖြစ်ကိုမင်းကိုမင်းမမှတ်မိတော့ဘူးလားထို့အခါလဲမောင်အေးကဆက်ခါပဲ
ဟုတ်တယ်အဖွားရဲ့ကျွန်တော်မမမိတာတော့အမှန်ပဲကျွန်တော်မမမိတာဦးနဲ့အောက်ကိုပိုက်ချအတူသွားတယ်ပြန်တော့လဲဦးနဲ့အတူပဲပြန်လာတာပဲလေအိမ်စိတ်ရောက်တော့လဲလေဦးကနေရစုံကျွန်တော်ကုန်းပေါ်တက်ပြီးအိမ်ပေါ်ကိုပြစ်တက်လာတာလေအဖွားကျွန်တော်မတွေ့ဘူးလားထို့သောပင်မောင်အေးကသူ့အဖြစ်ကိုသူ့မမမိဖြစ်နေကမမမိတာလေးတွေကိုစဉ်းစားပြောလိုက်တယ်လို့ပါဒီတော့လဲအဖွားဖြစ်သူတော်တယ်ညီဖြစ်သူရ
အေးအေးမင်းအဖြစ်ကိုငါသိပါပြီကွယ်မင်းကလူတခြားစိတ်တခြားအိမ်ကိုပြန်လာတဲ့လူပါလူကအရင်ရောက်စိတ်ကနောက်မှရောက်ဆိုပါတော့ထိုသို့ပင်အဖွားဖြစ်သူဟာသူ့အတိတ်ပဲနဲ့သူပြောလိုက်ခြင်းဖြစ်ပေတယ်ထိုစင်မောင်အေးကတော့အဖွားစကားကိုနားလည်ဟန်မတူသေးသို့တော့အဖွားဖြစ်သူကိုတော့သူဘာမှဆက်မပြောတော့ဘူးသို့ပင်ပဲဒေါ်တင့်စကားကိုရိပ်မိလိုက်တဲ့ဆရာဖြစ်သူနဲ့အတူလူအချို့ကတော့ဒေါ်တင့်စကားကိုနားလည်လိုက်တဲ့အတွက်ပြုံးကြလေတယ်တကယ်တော့မောင်အေးဟာစေးဟုံမှာသတိလက်သွားစင်ကြရာသူဟာသူ့ရဲ့လုပ်ငန်းဖြစ်တဲ့ပိုက်လေဦးစီးလုပ်ငန်းကိုပဲစိတ်ဆွဲပြီးတော့ဦးလေးနဲ့တူပင်လေထဲမှာပိုက်ချနေတာဖြစ်တယ်။သူ့ရဲ့ကိုယ်ခန္ဓာအကြောင်းကိုသူ့ရဲ့ဝိညာဉ်စိတ်ကဘာမှမသိသလိုပါ။ထို့အခါဦးလေးဖြစ်သူကလည်းမောင်အေးစေးုံကနေမသိမရှင်းကြီးနဲ့ရွာကိုပြန်သွားတဲ့အကြောင်းကိုသတင်းရလိုက်တဲ့အတွက်ရွာကိုပိုက်လေနဲ့ပြန်၍လှော်တက်လာခြင်းဖြစ်လေတယ်။ထို့အခါအိမ်စိတ်ကိုလှိစိုက်တာနဲ့အတူမောင်အေးရဲ့ဝိညာဉ်ကဦးလေးနဲ့တူပြန်ပါခြင်းမို့မောင်အေးကသူ့ရဲ့ကိုယ်ခန္ဓာအတွင်းကိုသူ့ရဲ့စိတ်ဝိညာဉ်ပြန်လည်ဝင်ရောက်လိုက်ခြင်းဖြစ်တာကြောင့်သူကလူကောင်းအဖြစ်ပြန်လဲရရှိသွားလေတော့တယ်တရဖူတန်းအောင်အခုဆက်လက်ပြီးဆရာပွားရဲ့တရေမမမဲချိဆိုတဲ့ဇလံကိုတင်ဆက်ပေးလိုက်ပါရရှင်တခါကအေယာဝရီတန်းကမြို့ကလေးတစ်မြို့မှာမျိုးနယ်အတွဲမှာရှိတဲ့လူကြီးလူငယ်တွေကြောက်ရွံ့ထိတ်လန့်ကြရတဲ့မမဲချိဆိုတဲ့မိမကြီးတယောက်ရှိခဲ့ဘူးရယ်မမဲချိရဲ့ဖွားရစာတရားကွင်းပေါက်ကြီးရွာမကြီးရန်ရက်ကွက်မှာဖြစ်တယ်ဒီတုန်းကမကြီးရန်ရက်ကွက်မှာကမကြီးပင်တည့်ရပင်စားတဲ့တပ်ပင်ကြီးတွေဟာတောအုပ်ကြီးတခုလုံးအုပ်ဆိုင်ညုံမိုင်းနေတယ်မမဲချစ်ရဲ့မိဘတွေဟာငါးပွဲစားတွေဖြစ်တယ်မမဲချစ်ကိုမွေးဖွားပြီးမကြခင်မှာပဲကွယ်လွန်နေစာရောက်ရှိလို့သွားခဲ့တယ်မိဘမဲ့မမဲချစ်ကိုအတော်ဖြစ်တဲ့ဒေါ်ရွှေမိကကြည့်ရှုစောက်ရှောက်ထားခဲ့တယ်မမဲချစ်ဟာနာမည်နဲ့လိုက်အောင်အသားရောင်ကမဲမဲနှာခေါင်းကကောက်ကောက်ချင်းချင်းနဲ့အတော်ကြီးတန်ရုပ်ဆိုးလာတယ်မမဲချေဟာတရေဝင်စားတယောက်ပဲဖြစ်ပြီးငရွယ်စင်ကစကားတွေ့တိတရာပြောဆိုခြင်းကဆလို"ကျမအတိတ်ဘဝကကုဆောင်ဆောင်နနာဘဝတယောက်ဖြစ်ခဲ့တယ်။ကျမဆောင်ရတဲ့တိုက်ဟာအခုမကြီးပင်ရံမှာရှိပြီးစောက်စင်ပြူတိုက်နဲ့ရှင်ငန်းညီနောင်တိုက်တို့ဖြစ်ကြတယ်။ဒီတိုက်နွမ်းတွေမှာနောင်အရိမိရိယမြတ်စွာဘုရားသခင်ပွင့်တော်မူတဲ့ကာလမှာရွှေချောင်းတော်ဆောက်လုပ်လှူဒန်းဖို့ရွှေငွေရနာရီများစွာရှိတယ်"မကြာခဏကလေးဘွားကပြောဆိုရတဲ့မမဲချေဟာနနာဘွားဝင်စားတယ်လို့သူပြောဆိုတဲ့အတိုင်းလဲမှန်ကန်လို့နေတယ်။မမဲချေအသက်20ရွယ်မှာရုတ်တရက်ထိုင်ရာကနေဘာယောဂါမှမခံစားရပဲတည်ဆုံးသွားခဲ့တယ်။တည်ဆုံးပြီးတဲ့နောက်မှာမြို့ပေါ်မှာတောင်းညှမ်းလို့နေတော့တယ်။မယန်းတရက်မကြီးပင်ပြိုတွေအုပ်ဆိုင်လို့နေတဲ့ဖုန်ကြီးเจ้าဝင်ဝါမှာကလေးငယ်တစုဟာထူးဆန်းတဲ့အပြုမှုကိုဝိုင်းဟိုပြီးကြည့်ရှုလျက်ရှိတယ်။ဒီဖုန်ကြီးကျောင်းဝင်းရဲ့အလဲရေရင်းတွင်းကနေနှလန်ကွာတဲ့နေရာမှာကရော်ဝဲတွေပြင်ဆင်ပြီးစံပန်းပပောက်တွေကျဲပြန့်ကအလုံများနေတဲ့ရောင်တစောင်းနဲ့လူ၃ယောက်ကိုတွေ့မြင်ခဲ့ရတယ်။ဒီလူ၃ယောက်နဲ့အသက်50ကျော်လောက်ရှိပြီလို့ခန့်မှန်းရတယ်။နှကမ်းမွေးကျင်ဆွယ်တဲ့လူကြီးကပါဇက်ကတစုံတရာကိုတီထိုးရေရွရင်လက်ထရကျေလုံးနဲ့မြေပြင်ကိုတချီတချီရိုက်ခတ်လျက်ရှိလေတယ်။ဒီလူတွေစုယုံနေတဲ့နေရာကိုလည်းစီးသုံးသံတားထားလို့ဘယ်သူမှကခွင့်မရကြ။လာရဝင်းဝင်းရွှေကိုတင်ကျင်းအပြည့်များရလက်တန်မဲချိတ်တရေတက်တီကဲရန်ရှောင်းခွာပြေးလက်တန်တိုက်စာတပောင်ရမမဲချိတ်ရဲ့ရွှေငားညင်အောင်ခေါ်ငကျင်းနှကောင်တိုက်ကိုတိုက်စာရအထက်ပညာစခန်းပခန်းဆရာညိုတို့အဖွဲ့ကတိုက်တူးဖို့ရန်စီစဉ်ကြခြင်းဖြစ်တယ်မနီးမွေရစောင့်ကြည့်လို့နေတဲ့ကလေးတစုဟာတိုက်စရာတစုရဲ့ပြုတ်မှုကိုမလုံးမယဲငြိမ်သက်စွာကြည့်ရှုလို့နေတယ်မကြမီကြည့်ရှုနေတဲ့အထဲမှာကျောင်းဝင်းတွေကကိုရင်ငွေတွေနဲ့ဥပစင်ချို့လေပါဝင်လာလို့လူစုလူဝေးဟာတဖြည်းဖြည်းနဲ့များပြားလာတော့တယ်။စီသုံးတန်တွင်ကပကန်းဆရာညိုကစိတ်ထရနဲ့အမလို့အမရဟန်နဲ့မ
年平我碰到那可偏偏的吃饱了耶。对，没吃。那我比突然熬，没对付了。没怪没闹，学没几张牛，少女呢对面不来噻。金花楼也有来的，不看谁家女也是高手耶。谁家有手来的，搞他们男人呀呗，算他们里的那种没得。要说的等那几年多，被你家看的比差来蛮没得的，偷鸡之后啊，咋哪里了嘞？不过呢，咱俩的外头啊，又有外头那么好。你偏把我咱俩那这边呢，啊，太阳没包啥个里边啊。刚表弟表弟呢，老内家里嘞。但是啊，不看牛耶，这边你要下来，东楼头茶楼多家嘞。不看谁家牛啊咯，另外交流还没变，谁家龙我大，年年收干茶杯。对，没这的个，啊，给我生的来人，我东内也来没。表叔个，啊，外头个。谁家龙呢？都家身边也来的，明年也来明年哈，你来不嘛？土家三家不会偏哪嘞？这兄弟嘞，不认得个，还个男的呢？都我回头的呀，刚表弟表弟龙的嘞，没包啥个里呀？不看谁家女的三家龙算账，我三家个里偏多少嘞？这兄弟家嘞，不记不认得个，大西安的，大南县，都奈安奈，算票别人跟我不摸新闻上的家嘞。不看谁家牛啊！带上我们买车也闹些别啥叫，俺们罗俺们家皮家，谁皮要奶都奶哦，他们吞你皮，不是搞的兄弟哦，多多奶也有女的。谁们老家嘞？爸妈们偷家。不看谁家牛啊！谁们晓得呗？你凭我碰到那的车包卡，对，没车有嘛？不问家我拉皮，俺们多奶。谁家谁家的哥俺那人家，我上没穿，我哥没来月十家人黑。二六等二进的没背来的，土家路拉了的，不看是羊牛也没背单手拿来的便宜。云手的泥单进来多，泥边的苦劳，等等东路多二六填满了牙的，没谁没闹麻烦，阿太高兴死呀！嘿嘿嘿，手的张妹婆呀，等那鸡包拉了加了牙的，离张妹婆呀等那鸡叫，不看是羊牛那多，没你母一个，往往继续的家的不认得哈，阿太高兴死我莫进来家的，明牙人明棍牙肉。教练运动不要讲哪嘞，慢慢切哈，但是也是要讲破这点马事嘞。没眼看你看不嘛，顶不落太啊，啥肉挖肉没得，又被挤你嘞。这吃着吃，阿蛋那挤呢，这哈哈呢一段对来的嘞。不看是羊牛啊，刚上不比，阿奶个娘么东路边没，还上讲哪路？那边下路里也没得打啦，都也得被你咬呢。不一定的你是不是不要啊土东楼啊天然教育你家人。不看是羊牛啊没没去我的没背。那天让你这种的苦呢两笔包车来的。没没去谈你的娘嘛我应该没他到多少人。没没去怪表露没多。对该不安的没没有没空差来的。但是啊不看牛应该你要该路包差别不要怪多少人。但是啊这边你要呢我还问继续你家人长大个里里啊。这个我们没去空车来的呀，车乌的呀，叫阿兰呢特别加入的。但地高呢，乌不真那把呢，供应力都要大，没比老外经验开的。但是也不看牛，但欧江宝起码有考上多个，大大爷爷往往比谁阿罗的。二零年亚马呗，牛欧江啊，西阿罗皮阿吉哦，没没去个伊没白比。都少年代过，江北文呢嘛，北岸的人也比罗。江多比撇脚，带拉住嘞，带是也不看是也牛嘞，没老大老，手摸来比撇脚，少加多里嘞，带是也不看是也牛嘞，都奈过奈，一边山先边那边嘛，一算他拉人是天是干哈，托你个傻逼，就加多里了嘞。不问见这块那边吗？人可不拉那几啊，乱冲他路，冒昧这些里也是你嘞，这气质气嘛，没那跟上里啊，撇单打开多路，新个人聊一面拉嘞。地老眉毛全生老人，奶奶叔叔都那也勤劳嘛。阿得超岁老时嘞，阿没有读哈。等你啥晚上一段，毛脸眉扬差那样，毛细脚溜脚里也是嘞。地里阿个牛乌江带，当白包娃嘛时嘞，第一本子阿妈撇撇，毛细脚脚里也是嘞，怕我嘛，多读啥撇的，多读啥哈。奶奶带，第第一本子阿个大腰背，毛细脚脚里是嘞。地里奶奶妈嘞，你先留你家带，第一本子阿妈。这个人没事就要叫你了。嘿，
mesti jadi celak pisah mah. Nampak siapa tangsu dengan jalan yaro, jodoh yang mula doa mire. Tapi macam jalan hampir piawe, mungkin cegu, dia urai usah le langtega, jom ye dah jauh ni le. Tahu sah mesti jauh jauh yaro, nampak kalau yaro bi tangsu itu wah, acah tu mahal, nampai jom memeh cepat de. Memeh ceha, tahu sah yang nauna, dalam lau ni agan le, pecing kiri ayau si ni le mesti, sebenar pala caga. Sangat sangat yang ciri le. Hei tuza, ngasal lalu wahai, mesti jadi celak pisah mah. Memeh cega, nampai tapi tamyan le. Tahu tuza ha, caw le caw si mesir lo. Yo yo, su su. Di mana sih orang mau bawa dia? Tuha labi tamyan ni lada. Jauh jauh sejauh ni, lemah ni amu si jadi cakap ubi, nampak gol lemah cipet cipet belai dia. Tiada ni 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 cipet belai dia, tapi mama memang cakap, tak boleh macam ni. Ama, tak kau ma, lupa awal, ni amu si jauh lemah sarau, tiada. Air lupa ubi, amu si jauh ni cipet belai dia. Amu si jauh ni cipet belai kereta aja. Bebel lemah ye ma, atau yang naji orang doa, ni si dia malay, wengi ni bida doa ni lukan salah ya. Ama ma, mesti jodoh piaya tanjaga. Yang asal ama pilih tanpa. Tapi mepi bau tua, nana buah pilih ni lo. Tapi jodoh pun tujuan ni dulu pilih ni. Di mana nana kema, tahu tuza ha, bebel la mawing ada pilih pilih ni. Jangan kau naji awal lo. Mau tu cakap kau ame, saya macam naik nombor. Tapi entah sana, ingu pilih lagi lor. Ingu pilih awal dekah ma, kau ni ada di, pilih tanpa pilih naga. Mesti jodoh ni bau kaya la mawing ma, pilih tanpa kau naji ni wujud nahu, kau sana ni ada. Di dalam rancangan tetapi, siapa makan ni nak kuda bu jual dah le? Memang cina perbincangan bi, asal tak dia jual bu, mungkin jadi. Di luar ni pernah wujud nak kan sana ya lah, kau ni yang ni apa mah? Tahu tu saya esen lampau ane. Hei, tu saya dia apa ni ni deh? Esen lo, mesti jauh lah. Aku lagi dah memang dia ada tanpa pola le. Tahu tu saya kemudian dia tu apa biji lagi do? Memang cina, tak apa wajah dia lampau mah? Tapi yang lain ayah aku kan biar ni lah. Tiada soal tu ya lo. Tiada orang awam yang segera cuti ka. Tahu tu saha. Mesti jangan apa kau yang ada aja. Atau nak jaga kau ni wara. Air lo pun jual lagi. Memang je ya. Air sekarang jauh lo. Saya makan ni muiyan ne. Kau, yo yo. Di tadi ayah aku ye ni bilai bilai. Dan ni di cahaya talabi. Tahu ya zaman lama apa kau yang dah lama. Air lo jual lo. Tadi ayah aku ye ni bilai bilai dah. Tunggu ya dua malam, jauh kian cinta lu tua re. Memang cia, nana buah main pipi me. Luri bapa, naik tak sini, pun mulu re cium mesir. Kau jenisan ada de. Tapi me, mahu makan dah dapat bawa sibi. Aku yang kata ye, nampi orang dah wadon alai pasir re. Arin mula ye kan alama, apjuh jin me ikhin ne, me ikhin sura ni mana ya ha? Yau ye cium modal, alam me mana aji re. Atta lisa jauh ye ti. Ina ama piu be, kongsi buat salo ne, atau mungkin cakap ni tengah ni. Apa jenis ni mana ya ha? Yau ye cuma tu piu lo. Minso ya sa, kongsi buat salo ya, nyonya layak sih sih cakap me. Di dalam ah, yau cakap yang sih mukulah bulu, nyempel lo layak lo, biar doa ram ya re. Tapi ni ni kan sih sah cema. Apa jenis ni mana ya ne engo? Jenai yang panggil longji, mandiri bo engji. Kamu ambil yang ne lunge dia ha? Apa jenis ni mana engo yau sih lah re? Ada lunge ya? Jenuh ha, yang nak bung ni pira ga senar eh, kong terus upi bar eh. Anjaga kong ni ya, mana pihanya ni ma? Pengal leh jitu zine api, yausi lu lama upi bar eh. Dah jang aku tanya la, dia ma teko ye, sang lu bar eh, kunjau wa. Di cisan eh piasu re, ma ikhen eh ma ikhen lo ni mana ya halé, kong terus re yau jalu piu go, lulu lala, ni cai deh ha, ini api ma senai no be. Tu tengah uau me, si tanya teko ni ma re lo, tapi ini piu jalu re. Lama boleh yau si reka, kong teh suatu ha, yau cakap yau tuan ane, memang cek tuan kupiang tua ka, esok teri ane pi. Mana cila re tak kau mari, bayau cakap mama lu je musuh, aku ro memang leo, kena yola. Atau nazi ne, lampiang ohe piu soye, piu kau tua ro re. Memang ini ne, memang ini no piu cik ni mana yau halé, ini ne kah sapi esok ya ka, mana soye jodoh ro re. Memang cek ha. Di luar ni mana mereka? Acara ni mewah ni ni le. Cakaplah nak pion ni tu. Jalan ram mewah ni luar ga. Ani tan kelar orang. Dah jumpa macam ni yang esia pide. Mewah jang siapa yang kunjung ni?
ပင်လယ်ဘက်ကိုမမဲချိကိုမောင်းနှင်ထုတ်လိုက်တော့မှာအဲ့ဒီတောမြို့လေးမှာတရမမမဲချိဘေးရန်ကကင်းရှင်းသွားတော့တယ်တဲ့ဂမ်ဘီယာဆရာပွားနောက်ထပ်ဇာတ်လမ်းတွေနားထောင်ကြည့်သေးတယ်ဆိုရင် Subscribe လုပ်ထားဖို့မမေ့ပါနဲ့နော်ကျေးဇူးတင်ပါတယ်ရှင်